အားလုံးပဲမင်္ဂလာပါ THM review ကနေပြီးတော့ကြိုးစားပါရယ်ဒီနေ့မှာတော့ကျွန်တော်က Honor Magic 6 Pro ဖုန်းကို unboxing လုပ်ပေးသွားမှာဖြစ်ပါတယ် okay စရအောင်စရအောင်ကျွန်တော်တို့ဗီဒီယိုတွေလည်းမရိုက်တာကြာပါပြီအဲ့တော့ဒီနေ့မှာတော့ကျွန်တော်က Honor Magic 6 Pro unboxing နဲ့သူပြန်လာပါပြီဆိုတော့ဘူးကတော့ကိုင်းရတာတော်တော်လေးတော့လေးနေဆိုတော့ကြည့်မယ်ဟုတ်ကဲ့နော်ဆိုတော့ကျွန်တော်လက်ထဲရောက်နေတာတော့ green ပေါ့နော်စိမ်းရောင်လေးဆိုတော့ဟုတ်ပြီဆိုတော့ပုံစံတိုင်းပဲပေါ့နော်ဖြဲချလိုက်ပါပြီဟုတ်ပြီကျွန်တော်တို့ဒါဆိုဖောက်ကြရအောင်1 2 3 patron အဲမှဆိုလို့ရှိရင်တော့ honor ဖုန်းလေးပေါ့နော်ဖုန်းကတော့နောက်ဆုံးပြောရမှာဆိုတော့ငါထားထားလာအောင်မယ်အဲ့တော့အထဲမှာဘာတွေပါလဲဆိုတာကျွန်တော်တို့ကြည့်အောင်ဆိုတော့ငါတော့ဒီအိုင်ရဲ့နံပါတ်တွေပါမယ်ဆိုတော့ဒီမှာကျတော့ကျွန်တော်တို့ sin ejector ပါတယ်အဲပြီးသွားရင်အထဲကိုတွန်းထုတ်ကြည့်လိုက်တဲ့အခါမှာတော့ซิลิคอนคัฟเวอร์လေးပါတယ်ပြီးတော့ manual guide ပါတယ်ဆိုซิลิคอนคัฟเวอร์လေးကိုကြည့်လိုက်ပါမယ်ซิลิคอนคัฟเวอร์လေးကလည်းစိုးပါအောင်ညကြည့်ရတော့ပြီးမှတက်ကြည့်အောင်မယ်ဆိုတော့ခဏထားထားမယ်အထဲမှာဘာတွေပါလဲကြည့်ရအောင်ဆိုတော့အထဲမှာတော့ adapter ကြီး adapter တော်တော်လေးတယ်အာဒီမှာရေးထားတယ် 100 watt Honor Super Charge လို့ရေးထားတယ်ပေါ့နော် 100 watt အောင်မှာ spot ပေးထားတာကိုတွေ့ရတယ်ဆိုတော့ type C ပေါ့နော်အဲ့တော့ USB A to C ပါပဲဆိုတော့မပေးထားတယ်ဒါကတော့သူ့ဘူးထဲမှာပါတာအကုန်ဖြစ်ပြီဆိုတော့ကျွန်တော်တို့ဖုန်းစံအတိုင်းပဲမင်းသားကြီးဖြစ်တဲ့ဖုန်းပေါ့ဗျာဒီမှာဆိုတော့ဖုန်းကိုချက်လိုက်ရှိုးကြပဲပတ်မဖြီတော့ဒိုင်းလေးပဲဆွဲထုတ်လိုက်မယ်ဝိုးနိုက်စမိုက်တယ်ဖုန်းကိုထုတ်လိုက်တဲ့အခါနဲ့တခါတယ်နောက်နောက်ကလေသာတက်ချာလေးနဲ့လာနော် 108 ဆိုပြီးတော့ရေးထားတယ်ဒီကင်မရာဆက်တဲ့ကောပေါ့နော်ပြူးနေရပဲအဲ့တော့ဒီကင်မရာပုံစံအားဖြည့်ရတော့ကျွန်တော်ပြောရမယ်ဆိုရင်ရုပ်ပြည့်ကြည့်လိုက်မယ်ဆိုရင်တော့အရင် Magic 5 Pro เนี่ยတော့တိတ်မကွာဘူးဗောနော်အဲ့တော့ဘေးမှာတော့ power button volume button ပါတယ်ဟာ speaker တွေเนาะပြီးရင်အောက်မှာ type c ပေါက်တွေပါတယ်ဆိုတော့ cover လေးလည်းချက်တက်ကြည့်လိုက်လက်ရှိမှာကင်ရတာလေတော်တော်လေးမိုက်တယ်သူက curve display လည်းဖြစ်တော့လေဆိုတော့တက်ကြည့်လိုက်ပါဦးမယ်ဆို power ဖွင့်ကြည့်လိုက်ပါမယ်အဲသူ့ရဲ့ cover ကလေလေပြောရမယ်ဆိုလို့ရှိရင်ပေးထားတဲ့အထဲမှာဗောနော်ဆိုတော်တော်လေးတော့ကောင်းတယ်လို့ပြောလို့ရတယ်ကာဗာအနေထားတစ်ခုကိုသွားတယ်ဗောနော်ကာဗာအနေနဲ့အနေထားတစ်ခုကိုသွားတယ်ထဲမှာပါတယ်လို့ပြောလို့ရပါတယ်ဆိုတော့လက်ထဲမှာကင်ရတာတော့လေးသားဆိုတော့200ဂရမ်အထက်မှာရှိတဲ့ဖုန်းတစ်လုံးအနေနဲ့ကတော့လေးရတယ်လို့တော့ပြောလို့ရတယ်ဆိုတော့ flagship ဖုန်းတစ်လုံးဆိုတော့လည်းဗျာဒါကတော့လက်ခံပြီးလို့ရပါတယ်ဆိုတော့ကျွန်တော်တို့ set တယ်လေးလောက်လိုက်ပါဦးမယ်ပြထားလိုက်မယ်ဆိုတော့ပွင့်သွားပြီပေါ့နော်ဆိုတော့ Play Store တွေပါပြီတာဒါ Global အလုံးဆိုတော့ပေါ့နော်ဆိုတော့ကင်မရာလည်းတွားကြည့်မယ်ဒီဖုန်းရဲ့ကင်မရာလည်း DJI Max မှာဒါနေရာတစ်ခုကိုရယူလာတာပေါ့နော် DJI နံပါတ်မှာ ranking က2000ဖြစ်နေတာပေါ့နော်ဆိုတော့နေထားတစ်ခုတော့မှရထားတာဆိုတော့မဆိုးပါဘူးဗီဒီယိုအနေနဲ့ဆိုလို့ရှင်လည်းဒါပေါ့နော်တော်တော်လေးတော့တိုးတက်လာတယ်လို့တော့ပြောတယ်ဆိုတော့ဒါဘယ်လိုနေမလဲဘယ်လိုနေထားမှရှိမလဲဆိုတော့ကျွန်တော်တို့ဆက်ပြီးတော့တွေးကြမယ်ကင်မရာ feature တွေဘာတွေရတော့ကျွန်တော်တို့အသေးစိတ်ဆမ်းပြီးလို့ရှိရင်လာပါမယ်ဆိုတော့ဒီနေ့ video ကတော့ Honor Magic 6 Pro ဖုန်းကို unboxing လုပ်ပေးသွားတာဖြစ်ပါတယ်ဒီ video ကိုဆုံးဖြတ်ကြည့်ရှုပေးသူအားလုံးကျေးဇူးတင်ပါတယ်အကြခင်မှာကျွန်တော် first impression promo full review နဲ့အတူပြန်လာခဲ့ပါမယ်လို့ပြောရင်းနဲ့နှုတ်ဆက်ပါတယ်အားလုံးကျေးဇူးတင်ပါတယ်